ဒီတစ်ပတ်တော့မဟာတလီထုံးတန်းဥပဒေအရအမွေဆက်ခံခွင့်ရှိတဲ့မြေနှမျိုးကြောင်းကိုကျွန်တော်အများပြည်သူဘုဒ္ဓလုံကပြောပြပေးတော့မှာဖြစ်ပါတယ်။မဟာတလီထုံးတန်းဥပဒေအရအမွေဆက်ခံခွင့်ရှိတဲ့မြေနှမျိုးရှိပါတယ်။အဲ့ဒါကတော့အမွေမှီမြေနဲ့အမွေမှမီမြေဆိုပြီးတော့ဒါမြေနှမျိုးခွဲခြားထားပါတယ်။အမွေမှီမြေဆိုတာဘာလဲဆိုတော့ဒီအဖိုးအဖွားတွေကွယ်လွန်ပြီးမှသူတို့ရဲ့မိဘတွေကကွယ်လွန်တယ်အဲ့မွေးဖွားလာတဲ့အဲ့မိဘတွေကမွေးဖွားလာတဲ့သားသမီးတွေကိုအမွေမှီမြေလို့ခေါ်ပါတယ်အမွေမှမီမြေဆိုတာကအဖိုးအဖွားတဦးဖြစ်စေနှစ်ဦးစလုံးဖြစ်စေသူတို့မကွယ်လွန်ခင်မှာသူတို့ရဲ့မိဘတွေကအဖိုးအဖွားတဲ့ဥစွာကွယ်လွန်သွားတဲ့မိဘတွေကမွေးလာတဲ့သားသမီးတွေကိုအမွေမှမီမြေလို့ခေါ်ပါတယ်အမွေမှီမြေနဲ့အမွေမှမီမြေတို့ရဲ့အမွေဆက်ခံခွင့်အခွင့်အရေးကလည်းမတူညီပါဘူးအမွေမှီမြေတွေဟာသူတို့ရဲ့မိဘအမွေကိုဆက်ခံတာဖြစ်တဲ့ကြောင့်မို့သူတို့ရဲ့မိဘရတဲ့ရလိုက်တဲ့အမွေဝေစုအတိုင်းအမွေကိုဆက်ခံခွင့်ရှိပါတယ်အမွေမှမီမြေတွေကတော့အဖိုးဖွားထံကနေပြီးတော့သူတို့ရဲ့ကိုယ်ပိုင်အခွင့်အရေးတွေနဲ့အမွေဆက်ခံတာဖြစ်တဲ့ကြောင့်မလို့သူတို့ရဲ့ဝေစုဖြစ်တဲ့သူတို့မိဘရရှိမဲ့အမွေဝေစုရဲ့၄ပုံတစ်ပုံကိုပဲတာမန်အားဖြင့်ရရှိပါတယ်ဒါပေမဲ့ထူးခြားချက်တစ်ခုကအမွေမှမီမြေတိုင်းသူတို့ရဲ့မိဘရရှိမဲ့အမွေဝေစု၄ပုံတစ်ပုံကိုရရှိလားဆိုတော့မဟုတ်ပါဘူးကျွန်တော်ရှေ့တစ်ဘက်ကပြောခဲ့တဲ့ဩရတသားသမီးကမွေးဖွားလာတဲ့အမွေမှမီမြေတွေအကြီးဆုံးသောသားသမီးကမွေးဖွားလာတဲ့အမွေမှမီမြေတွေဆိုရင်တော့သူတို့ရဲ့ဦးကြီးဦးလေးဒေါ်ကြီးဒေါ်လေးတို့နဲ့အတူဒန်းတူဝေစုကိုခွဲဝေခံစားရရှိပါတယ်ဒါလေးကိုဒီတစ်ပတ်အများပြည်သူဘုဒ္ဓလုံကတင်ပြပေးသွားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်